တ်စဉ်တင်ဆက်သွားမယ်တန်ရင်တည်င်းလွာကကြေဆိုပါရယ်မြန်မာနိုင်ငံတဝမ်းတန်ရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တန်ရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျမအမိပါနေဆက်ဒေတာကတိုင်းသားသတင်းထောက်တွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်သတင်းလောမှာနားဆင်ရမှာတွေကတော့ကချင်ပြည်ပန်ဝါမြို့ရဲ့မြို့ဆောင်တပ်ရင်းဖြစ်တဲ့နေသားဆောင်တပ်1332တပ်ရင်းကို KNA ကအပိသက်သိမ်းပိုက်လိုက်ပြီဖြစ်ပါတယ် CDF ထန်တလန်ရဲ့စစ်ဦးစီးချုပ်ဆလိုင်းရမ်ဇယ်ထန်တလန်မြို့သိမ်းတိုက်ပွဲထဲမှာကြဆုံခဲ့ပါတယ်သတင်းလောတွေထဲမှာတော့စစ်ကောင်းဆောင်ရဲ့ငြိမ်းချမ်းရေးကမ်းလှမ်းမှုတွေအပေါ်ခရီးနှစ်မျိုးသားများကာကွယ်ရေးတပ် KNDF ဘက်ကဘလူမျိုးတုံ့ပြန်လိုက်ပါတယ်ဆိုတဲ့အကြောင်းတွေကိုနားဆင်ရဖို့ရှိနေပါတယ်ကျမကနန်းဟောင်းမှာရှင်သတင်းတွေကိုကိုရောဘတ်နဲ့အတူတင်ဆက်ပေးသွားမှာပါတရုတ်မြန်မာနယ်စပ်ကချင်ပြည်ပန်ဝါမြို့ရဲ့မြို့ဆောင်တိုက်ရင်တစ်ခုဖြစ်တဲ့နယ်ချားဆောင်တပ်1332တိုက်ရင်ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကအပြစ်သက်တင်ပိုင်လိုက်နိုင်ပြီဖြစ်ပါတယ်ကချင်အထူးဒေသတဲ့ပန်ဝါမြို့နယ်ဆယ်မိုင်လောက်အကွာမှာရှိတဲ့အမှတ်1332နယ်ချားဆောင်တပ်ဌာနချုပ်ကို KIA ကအောက်တိုဘာလ15ရက်နေ့မှာတင်ပိုင်နိုင်ခဲ့တယ်လို့ KIO ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ဒီစခန်းကို KIA ကအောက်တိုဘာလ10ရက်နေ့ကစပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့လက်ရှိမှာတော့စစ်တပ်ကလေကြောင်းတိုက်ခိုက်မှုတွေဆက်တိုက်လုပ်နေလို့ဒေသခံပြည်သူတွေဘေးလွတ်ရာကိုထွက်ပြေးနေကြရပါတယ်ချမ်းပြည်မြောက်ပိုင်းဒီဘောမြို့ကိုအလုံးစုံသိမ်းပိုက်ထားပြီလို့တအန်းတက်မတော် DNL ကအောက်တိုဘာလ14ရက်နေ့ကထုတ်ပြန်ပါတယ်ဒီဘောမြို့ကို2လကျော်ကြာတိုက်ခိုက်ခဲ့ရမှာစစ်ကောင်စီရဲ့ခမာယ903ခမာယ504ခလာယ23တပ်စခန်းရဲစခန်းအပါအဝင်အစိုးရဌာနဆိုင်ရာယုံတွေကိုသိမ်းပိုက်ရရှိခဲ့တာဖြစ်ပြီးတိုက်ပွဲကာလအတွင်းလက်နက်အမျိုးမျိုးကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ဆိုပါတယ်တက်တုံရနှစ်ခွန်စစ်စင်ရေးဒုတိယပိုင်းမှာ DNL ဘက်ကနောင်ချိုမိုးကုတ်မိုးမိတ်ကြောက်မဲနဲ့ဒီဘောမြို့လူကိုအလုံးစုံထိန်းချုပ်ထားလိုက်နိုင်တာဖြစ်ပါတယ်ဒီဘောမျိုးသိမ်းတိုက်ပွဲတဲ့ဒီသခံ33ယောက်တည်ဆုံးခဲ့ပါတယ်ကရင်နေပြည်ဖားဆောင်တဲ့ပေါ်လခဲကြားကစစ်ကောင်စီရဲ့ထူးချောင်းစခန်းကုန်းကိုကရင်နေမဟာမိတ်တော်လိုင်းရဲ့အင်အားစုတွေကအပိသက်သိမ်းယူလိုက်ပြီဖြစ်ပါတယ်ဖားဆောင်တဲ့ပေါ်လခဲကြားကစစ်ကောင်စီရဲ့အင်အား30လောက်ရှိတဲ့စခန်းကုန်းကိုဖားဆောင် PDF နဲ့ကရင်နေပြည်တမရော KA drone တပ်ဖွဲ့တို့ကနေဘူပေါင်းစစ်စင်ရေးလုပ်ပြီးတော့တင်ယူခဲ့တာလို့ဖားဆောင် PDF စစ်ဖက်ဆိုင်ရာပြောရေးဆိုခွင့်ရှိသူကပြောပါတယ်။အော်တိုဘာလ12ရက်နေ့မှာထူးချောင်းစခန်းကုန်းကိုအပြစ်သက်တင်ပိုင်နိုင်ခဲ့တာဖြစ်ပါတယ်။ထူးချောင်းစခန်းကုန်းကဘော်လခဲမြို့ရှိစစ်ပြူဟာကနေဖားဆောင်မြို့ကိုစစ်ကောင်စီစစ်ကူတပ်တွေကပို့ဆောင်နေချိန်မှာခရီးတစ်ထောင်နားကျတဲ့စစ်ရေးပြူဟာအချက်ချာကျတဲ့နေရာဖြစ်ပါတယ်။စီဒီပ်ထန်တလန်စီဦးစီချုပ်ဆလိုင်းရမ်ဇယ်ဟာထန်တလန်မြို့သိမ်းတိုက်ပွဲမှာကြာဆုံးခဲ့ပါတယ်အသက်30ပဲရှိသေးတဲ့ဆလိုင်းရမ်ဇယ်ဟာအောက်တိုဘာလ12ရက်နေ့ကထန်တလန်မြို့ NLD ရုံးအဆောက်အုံမှာခြေကုပ်ယူထားကြတဲ့စစ်ကောင်စီတပ်သားတွေကိုတိုက်ခိုက်တဲ့အချိန်မှာလက်နက်ကြီးထိမှန်ခဲ့ရာကြောင့်ရဲဘော်2ယောက်နဲ့အတူကြာဆုံးခဲ့ရတာဖြစ်ပါတယ်ဆလိုင်းရမ်ဇယ်ဟာဆင်အနာသိမ်းမှုမဖြစ်ပွားခင်ကထန်တလန်မြို့နယ်ကျောင်းသားများမိသားစုရဲ့ခေါင်းဆောင်ဖြစ်တယ်လို့ချင်းတက္ကသိုလ်ကျောင်းသားအဖွဲ့အစည်းတွေမှာလည်းဦးဆောင်ပါဝင်ခဲ့သူလည်းဖြစ်ပါတယ်ဆလိုင်းရမ်ဇယ်မှာအမျိုးသမီးနဲ့ကလေးနှစ်ယောက်ကြံရစ်ခဲ့ပြီးစီဒက်ထန်တလန်ရဲ့အတ္တိကအားထားရတဲ့ခေါင်းဆောင်ကြဆုံသွားတဲ့အပေါ်တော်လှန်ရေးပေါ်ရဲဖက်တွေနဲ့ချင်းပီသူတွေကဝမ်းနည်းကြီးကွဲနေကြပါတယ်ရခိုင်ပြည်တောင်ကုန်းမြို့နယ်ထဲကပေါက်အင်းရွာကိုစစ်တပ်ကလေကြောင်းကနေဘုံကျဲတက်ခိုက်ခဲ့လို့အရတား3ယောက်ဒဏ်ရာရရှိခဲ့ပါတယ်။အော်တိုဘားလ14ရက်နေ့ညနေမှာစစ်ကောင်စီကဂျက်ဖိုက်တာနဲ့လာရောက်ဘုံကျဲခဲ့တာဖြစ်ပြီးရွာထဲကဘုံတော်ကြီးကျောင်းနဲ့အိမ်တချို့လည်းထိမှန်ပျက်စီးခဲ့တယ်လို့တရခန့်တယောက်ကပြောပါတယ်။တန်းလွဲရွာမမျိုးကိုလည်းအော်တိုဘားလ9ရက်နေ့တုန်းကစစ်တပ်ကလေကြောင်းကနေဘုံကျဲခဲ့လို့ကလေးငယ်အပါအဝင်တရခန့်16ယောက်ထပ်မင်းထိမှန်တေဆုံးခဲ့ပြီး9ယောက်တန်ရာရရှိခဲ့ပါတယ်အော်တိုဘားလ4ရက်နေ့ကလည်းကင်းတောင်းစံပြရွာလေကျောင်းကနေဘုံကျဲခံရလို့ဒေသခံ4ယောက်တည်ဆုံးခဲ့ပါတယ်မွန်ပြည်နယ်မော်လမြိုင်မြို့မှာဌာနဆိုင်ရာပူပေါင်းထားတဲ့တရားမဝင်ကုန်စည်တိုက်ဖျက်ဖမ်းဆီးအဖွဲ့ကထိုင်းနိုင်ငံကနေတင်သွင်းလာတဲ့ကုန်ပစ္စည်းတွေကိုမြို့အဝင်ဂိတ်တွေအပြင်ပွဲယုံနဲ့ဂိုဒေါင်တွေမှာအခုရက်ပိုင်းနဲ့လိုက်လံဖမ်းဆီးနေတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်အခြေခံစားတောက်ကုန်လူ3ကုန်ဆေးဝါးအလှကုန်ဆုပ်လုပ်ရေး3ကုန်ပစ္စည်းတွေအပါအဝင်အထွေထွေ3ကုန်ပစ္စည်းတွေနဲ့ထိုင်းနယ်ဆက်ကနေတင်သွင်းလာတဲ့မော်တော်ယာဉ်တွေကိုပါမြို့အဝင်ဂိတ်တွေမှာဖမ်းဆီးနေတာဖြစ်ပါတယ်အဲ့ဒီဂိတ်တွေကနေအစမတန်ငွေကြေးတောင်းခံ
နေတာကြောင့်လေပစ္စည်းတင်သွင်းသူတွေကလုပ်ငန်းတွေရပ်နားထားကြတယ်လို့ရင်းလိုင်းပြေးဆွဲသူတွေကဆိုပါတယ်ဒီလိုခြေနေတွေကြောင့်ဒေသတွင်းကုန်ပစ္စည်းပြတ်လတ်မှုတွေပါဖြစ်ပေါ်လာနိုင်တယ်လို့ကုန်သည်တွေကပြောပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါစစ်ကောင်းဆောင်ရဲ့ငြိမ်းချမ်းရေးကမ်းလှမ်းမှုတွေအပေါ်ဂရင်းအမျိုးသားများကာကွယ်ရေးတပ် KNDF အနေနဲ့တွဲဆောင်ဆွေးနွေးဖို့မရှိဘူးလို့ဆိုပါတယ်။ကျွန်မအမြင်နဲ့တင်ဆက်ထားပါတယ်။တွဲဆောင်ဆွေးနွေးတဲ့နည်းနဲ့ပဋိပက္ခတွေကိုအပြေရှာဖို့စစ်ကောင်းစီကောင်းဆောင်ကပြောဆိုနေပေမဲ့စစ်ရာဇဝေမှုနဲ့လူခွင့်ရေးချိုးဖောက်မှုတွေကိုဆက်ပြီးကျူးလွန်နေတဲ့အတွက်တွဲဆောင်ဆွေးနွေးမှာမဟုတ်ဘူးလို့ဂရင်းအမျိုးသားများကာကွယ်ရေးတပ် KNDF ရဲ့ဥက္ကဋ္ဌခွန်ပီထူးကပြောပါတယ်။စစ်ကောင်စီကပုံကျဲတိုက်ခိုက်မှုတွေလက်နက်ကြီးပြစ်မှုတွေလုပ်ပြီးမှကျွန်တော်တို့ကိုဖိအားပေးပြီးမှပေါ့နော်အပြစ်ခတ်ရဆယ်ရီလုပ်ဖို့စစ်ကောင်စီတောင်းဆိုလှုပ်ဆောင်နေတယ်ဆိုတာကတော့တင်ရှားတယ်ပေါ့နော်ဒီလိုလှုပ်ဆောင်နေတဲ့လှုပ်ရကအင်မတန်ရက်ဆက်ပြီးမှပေါ့နော်ဒီတရားနီလမ်းမမှန်ဘူးဆိုတာကိုကျွန်တော်တို့သိရှိတယ်အဲ့ဒါကြောင့်မလို့အော်ကျွန်တော်တို့အနေနဲ့စစ်ကောင်စီအခုဖိတ်ခေါ်တဲ့ပုံမှာပေါ့နော်ဒါနံပါတ်1လက်ခံနိုင်စရာအကြောင်းမရှိဘူးစစ်ကောင်စီကတွဲဆောင်ဆွေးနွေးတဲ့နည်းနဲ့အပြေရှာကြဖို့ပြောဆိုမှုကိုဂရင်းအမျိုးသားများကကွယ်ရေးတပ် KNDF လို့ပဲတခြားထုတ်လွှင့်ရေးအဖွဲ့အစည်းတွေကလည်းလက်မခံဘဲငြင်းဆန်နေကြတယ်လို့ခွန်ပီထူးကဆက်ပြောပါတယ်။ဒီကျွန်တော်တို့ရဲ့ညီနောင်မမိတ်အဖွဲ့အစည်းတွေအားလုံးကိုဆက်သွယ်ကြည့်လိုက်ချိန်မှာသူတို့တွေအားလုံးကလည်းကျွန်တော်တို့ရည်တည်တဲ့သဘောထားအတိုင်းပဲစစ်ကောင်စီဖိတ်ခေါ်တဲ့ဒီရွေးကောက်ပွဲတွေအပြစ်ခတ်ရဆဲလုပ်တဲ့စီစဉ်မျိုးကိုလက်ခံနိုင်ဖို့လာလာမရှိပါဘူး။ဆိုတော့ကျွန်တော်တို့ဒီမွန်ပြည်နယ်၊ကရင်ပြည်နယ်၊ရှမ်းပြည်နယ်မှာရှိနေအင်အားစုတွေပါဝင်ကချင်ပြည်နယ်နဲ့ဒီချင်းရခိုင်အားလုံးပေါ့နော်စကိုင်းမကွေးမှာရှိတဲ့တပ်တွေအားလုံးအဖွဲ့အစည်းတွေအားလုံးကပေါ့နော်စစ်ကောင်စီရဲ့ဖိတ်ခေါ်မှုကိုအားလုံးကငြင်းဆန်ကြတယ်စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်ကလိုချင်တဲ့အခွင့်အရေးတွေကိုလက်နက်ကင်ပြီးတော်လန်တောင်းဆိုနေတဲ့အပေါ်လိုက်လျောသွားမှာမဟုတ်ပဲတွဲဆုံဆွေးနွေးကြဖို့ကိုထပ်မံဖိတ်ခေါ်ထားပါတယ်တနက်ကအကြမ်းဖက်နီးနဲ့မိမိတို့လူလားချက်တွေကိုတောင်းဆိုလို့မရပဲနိုင်ငံရေးစပွားပိုင်းကိုရောက်ရှိလာပြီးညဉ့်ညစာဖြည့်ရှင်းခြင်းနီးနဲ့သာပိဋိပက္ခတွေကိုပြည်တယ်စီမှာဖြစ်ပါတယ်ကျွန်တော်အနေနဲ့တနက်ကအကြမ်းဖက်တောင်းဆိုမှုတွေအပေါ်မှာလက်လျောဖြည့်ရှင်းပေးသားမှာမဟုတ်ဘူးဆိုတာလည်းပြောချလိုပါတယ်တနိုင်ငံလုံးပြတ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA 9နှစ်ပြည့်နှစ်ပတ်လည်နေ့ဖြစ်တဲ့အောက်တိုဘာလ15ရက်နေ့မှာစစ်ကောင်စီခေါင်းဆောင်ကပြောဆိုလိုက်တာဖြစ်ပါတယ်စစ်ကောင်စီဘက်ကတွဲဆုံဆွေးနွေးမှုနဲ့ပြဿနာတွေကိုအပြေရှာကြဖို့ပြောဆိုနေပေမဲ့လက်ရှိအခြေအနေမှာတော့တိုင်းရင်းသားတွေကဒီဆွေးနွေးပွဲဖိတ်ခေါ်မှုကိုလက်မခံပဲ Federal Democracy အုပ်ချုပ်ရေးပေါ်ပေါက်လာတဲ့အထိဆက်ပြီးလှုပ်ဆောင်သွားမယ်လို့ခွန်ပီထူးကပြောပါတယ်ချင်းပြည်ဟာခါထန်ဒလန်ဂျာကချင်းတော်လိုင်းရင်တက်ဖွဲ့တွေသိမ့်ပိုက်ထားတဲ့စစ်ရေးအရာအေးပါတဲ့တောင်ကုန်းတွေကိုဒီရက်ပိုင်းထဲမှာစစ်ကောင်စီကထိုးစစ်ဆင်တိုက်ခိုက်လာနေပြီးချင်းတော်လိုင်းရင်တက်ဖွဲ့တွေနဲ့အပြင်းထန်တိုက်ပွဲတွေဖြစ်ပွားနေပါတယ်အဲ့ဒီဘက်ကစစ်ရေးအခြေအနေကိုတော့ကိုရောဘက်ကစူးစီးထားပါတယ်ဟာခါထန်ဒလန်ဂျာကချင်းတော်လိုင်းတက်ဖွဲ့တွေဇူလိုင်လတုန်းကသိမ့်ပိုက်ထားတဲ့အော်တူတောင်လုံခါတောင်နဲ့စီထရီနေရာဘက်ကိုအော်တူဘာလ13ရက်နေ့ကစလို့စစ်ကောင်စီကတံပြန်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်မြေပြင်ရောဝေဟင်ကနေပါပြန်လဲထူးစစ်ဆင်လာခဲ့တာဖြစ်ပါတယ်အောက်တိုဘာလ15ရက်နေ့ကဖြစ်ပေါ်တဲ့တိုက်ပွဲမှာစစ်ကောင်စီဘက်က10ယောက်ကျော်သေဆုံးခဲ့တယ်လို့အခါမြုပ်ပြည်သူစေယုံမှလည်းတန်ရာရရှိတဲ့စစ်ကောင်စီတပ်သားအယောက်30ခန့်ရောက်ရှိခဲ့တယ်လို့ချင်းမျိုးသားတအူစင်နေပစီနဲ့ပြောဆိုခွင့်ရှိသူစလိုက်ထက်နေကပြောပါတယ်တဲ့ချင်းတယ်ပြတဲ့ပြီးတော့ဒီချောင်းနဲ့ချက်ဆိုင်ကြလို့ကျုံးကျင်ပဲစလို့ကျွန်တော်ကတက်လာတနေ့ကောင်ကအောက်လိုက်ပရိသတ်နဲ့အဲ့ဒါလေကောင်ဒီပါပဲညနေပိုင်းမှာနည်းနည်းရသွားတာပေါ့ကျွန်တော်ချောင်းတက်လာတယ်သူတို့ခက်က၁၀ယောက်ကျော်တော့ကြာတယ်ခလောင်းတော့ကျွန်တော်တို့ကြည့်ရတာကအခုအခါ၁၀ယောက်မှာတော့ဒါ30ခန်းတော့၁၀ယောက်ရောက်တယ်စစ်ကောင်စီတပ်ဖွဲ့ဟာဟာခါထန်ဒလန်ဂျာကိုတံပြန်စစ်ဆင်ရေးမစခင်ကအခါမျိုးရုံးတောင်မှာခြေဆိုင်တဲ့စစ်ဗျူဟာကုန်းထဲကိုလေကြောင်းသုံးပြီးစစ်အင်အားဖြည့်တင်းခဲ့ပါတယ်။အဲဒီနောက်အော်တူဘာလ13ရက်နေ့မှာစစ်ကား9စီးနဲ့ဒီမြစ်လွင်ပြင်ကိုစစ်ကိုလွှတ်ပြီးသူတို့လက်လွတ်ရှုံးရှုံးခဲ့တဲ့စခန်းတွေကိုပြန်လည်သိမ်းပိုက်နိုင်ဖို့ကိုစစ်ဆင်လာခဲ့ကြတာဖြစ်ပါတယ်။စစ်ကောင်စီနေမျိုးတော်ဟာခါကိုစစ်ပြီးထိန်းချုပ်ဖို့ထန်ဒလန်မျိုးကစစ်ရေးအရာအရေးပါတဲ့နောက်ဆုံးခံတပ်ဖြစ်ပါတယ်။ဒါကြောင့်ထန်ဒလန်မျိုးကိုလက်မလွှတ်ရရည်အတွက်ခုခံတိုက်ခိုက်နေတာဖြစ်တယ်လို့စလိုက်ချက်နေကပြောပါတယ်။အရှင်ကရက်ပါကတော့ကထန်ဒလန်မျိုးပြန်ဆောင်ရေးဆိုပြီးတော့သူတို့လုပ်နေတာပြောထန်ဒလန်ကတော့သူတို့ကြက်မှန်ပါလို့ဆိုတော့ထန်ဒလန်တို့ပြည်လာဖို့ချိုးမိုးနိုင်တော့ဟာခါကတော့နိုင်ပြည်ရဲ့စတိုရီသူတို့တွေ့တော့အဲ့ဒါ
ခံတလောင်ကိုပြန်ပြီးတော့မရမှာပြန်ပြီးတော့အရရုံနိုင်ကိုကကျွန်တော်တို့လည်းခံတလာတော့သူတို့ကဆင်းနေရလေးရှိတယ်ဆိုတော့အပြုံးတော့တော့ကျွန်တော်တို့ကချုပ်ချုပ်ပြရတဲ့အကြောင်းခံတလာကသူ့အတွက်အစပြုပါသူတို့လေးကြတယ်ပြန်ထားလို့ဖြစ်တယ်ဟုတ်ကဲ့အခါမြုပ်ကနေမိုင်20ကျော်ပဲကွာဝေးတဲ့ထန်တလန်မြုပ်ကိုပြန်လည်ထိန်းချုပ်နိုင်ဖို့စစ်ကောင်စီကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးအောက်တိုဘာ2ပတ်အတွင်းမှာလေကြောင်းကနေအကြိမ်ပေါင်း130ကျော်ပုံကျဲတိုက်ခိုက်ခဲ့ပါတယ်လက်ရှိမှာထန်တလန်မြုပ်ထဲမှာစစ်တပ်စခန်းနှစ်ခုပဲကျန်တော့ပြီးတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့အောက်တိုဘာလ12ရက်နေ့ကတော့စစ်တပ်ထန်တလန်ရဲ့စီဦးစီးချုပ်စလိုင်းရမ်ဇဲလ်ထန်တလန်တိုက်ပွဲမှာကြာဆုံးခဲ့ပါတယ်ခင်ဗျာအခုဆက်ပြီးသတင်းချင်းချက်ကိုနားဆင်ကြရမှာပါကချင်ပြည်ပန်ဝါရဲ့မြို့ဆောင်တပ်ရင်းဖြစ်တဲ့နေချမ်းဆောင်တပ်တစ်တုံညတုံညနဲ့တပ်ရင်းကို KIA ကအပိသက်တင်ပိုက်လိုက်နိုင်ပြီဖြစ်ပါတယ်။ CDF ထန်ဒလန် COC ချုပ်ဆလိုင်းရမ်ဇဲလ်ထန်ဒလန်မြို့သိမ်းတိုက်ပွဲမှာကြာဆုံးခဲ့ပါတယ်။တရရှင်တွေအခုနားဆင်နေကြတာကတော့နယ်စပ်ဒေသကတိုင်းသာသတင်းထောက်တွေကနေအပတ်စဉ်တင်ဆက်ပေးနေတဲ့တိုင်းရင်သတင်းတော်ပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်ကျမအာမီပါ